မင်္ဂလာပါ။အားလုံးကိုစိတ်နှပြချမ်းသာချမ်းသာကြွ၍ဘေးကင်းကာဤချမ်းကြပါစေလို့ဆုတောင်းပေးပါရစေ။ဒီနေ့မှာတော့ကြုံဘူးမှသိတယ်မယ်ဆိုတော့ကောင်းစင်နဲ့ဟောပါမယ်။ဒုဘဝဆိုတာအတွေ့အကြုံတွေကိုရှာဖွေရတဲ့ဘဝပဲ။ဒီအတွေ့အကြုံတွေကကိုယ်မှလည်းအတွေ့အကြုံတစ်မျိုးရသလိုသူမှလည်းအတွေ့အကြုံမတူသောအတွေ့အကြုံတစ်ခုရနေနိုင်တယ်။အဲ့တော့ဒီအတွေ့အကြုံတွေကိုကိုယ်ကိုယ်တိုင်တွေ့တဲ့အတွေ့အကြုံရတော့လကောင်းသူတစ်ပါးတွေကြုံတဲ့အတွေ့အကြုံကိုလေ့လာတော့အားဖြင့်တော့လကောင်းငါသာဆိုရင်အဲ့ဒီနေရာမှာဘယ်လိုရင်ဆိုင်မလဲဘယ်လိုဖြေရှင်းမလဲလို့စဉ်းကျင်ရတယ်သုံးသပ်ရတယ်စဉ်းစားရတယ်ဘဝဆိုတာကလေ့လာစရာကုန်ကိုမကုန်ဘူးငယ်တဲ့အရွယ်ကနေစပြီးတော့ဩဘဝဆိုတာကိုလိုချင်တာရအောင်ကြိုးစားပြီးပြောရမှာပဲဒါငယ်ဘဝရဲ့အတွေ့ရောက်ချင်တဲ့နေရာကိုရောက်အောင်သွားမယ်လိုချင်တဲ့အရာကိုရောက်အောင်ယူမယ်ကိုနေချင်တဲ့ပုံစံနဲ့ရအောင်နေမယ်ကြိုးစားသွားမယ်ကြိုးစားသွားလို့ရတဲ့အခါကျလို့ရှိရင်အရာရာပြည့်ပြည့်စုံပြီလို့ထင်ခဲ့တယ်ဒါပေမဲ့ဘဝဆိုတဲ့တကယ်ဘဝကစိတ်ကူးရင်ဇလာမဟုတ်လမ်းမှာကိုကဖြောင်းဖြောင်းလျှောက်ချင်ပေမဲ့ကိုလမ်းကိုကောက်အောင်လှုပ်တဲ့သူဆိုတာလေကြုံလာရလိမ့်မယ်ဒါကိုလည်းကြုံဘူးမှသိလိမ့်မယ်နောက်ကိုကလူရင်းဆိုပြီးတော့ယုံကြည်စွာအဆဆာရရအနန္ထာကမှအဲ့ဒီလူရင်းကကိုရဲ့တိုးတက်လမ်းကိုဖျက်ဆီးပစ်တာသိပ်ပင်ပစ်တာဒီလိုအရာမျိုးတွေကြုံရတတ်တယ်ဒါကိုလည်းကြုံဘူးမှသိမယ်အဲ့တော့များများအလုပ်လုပ်တဲ့သူကများများကြုံရတယ်မကြုံဘူးတဲ့အတွေ့အကြုံတောင်တပြေးပြင်းနဲ့ရှိချင်မှရှိလိမ့်မယ်များများအလုပ်လုပ်တယ်လူများများနဲ့တွေ့တယ်နေရာများများကိုရောက်ဘူးတယ်အဲ့ဒါဆိုရင်မယိုးနိုင်တဲ့အတွေ့အကြုံတွေကိုအများကြီးရလိမ့်မယ်ကိုယ့်ရဲ့တွတ်တရာတွတ်တက်ချောင်းလမ်းအတွက်သွားနေရင်းနဲ့အားကိုရဖြစ်လိမ့်မလားလို့စကားကိုနားယောင်မိတဲ့အတွက်ကြောင့်သူကိုယုံပြီးတော့နေလိုက်တဲ့အခါသူကကိုယ့်ဘဝကိုတိုးတက်ဖို့အတွက်လှုပ်ပေးမဲ့သူမဟုတ်ပဲသူ့အတွက်အသုံးချဖို့သာကိုယ့်ကိုခေါ်ယူခြင်းဖြစ်တယ်ဆိုတာမျိုးကိုလည်းကြုံဘူးမှသိလိမ့်မယ်တန်ခီးမှာကိုသွားကျင်တဲ့နေရာကိုမရောက်ခင်မှာအမျော်လင့်ထားတဲ့အတွေ့အကြုံတွေအများကြီးကြုံရလိမ့်ဘဝကသင်ပေးသွားတယ်ဒီတော့အလုံးများများလှုပ်တဲ့သူကများများကြုံတယ်ဆိုတဲ့အခါကျတော့ကာလဒေသလည်းကြွာတာကိုစဉ်းစားရမယ်ကိုယ်ရည်အလုံးလုံးတဲ့နေရာမှာကာလမတူတဲ့အတွက်ကြောင့်အတွေ့အကြုံမတူတာမျိုးတွေရှိတတ်တယ်ဒေသမတူတဲ့အတွက်ကြောင့်မလို့အတွေ့အကြုံမတူတာမျိုးတွေရှိတတ်တယ်ယဉ်ကျေးမှုတလေးစရိုက်မတူတဲ့အတွက်ကြောင့်အတွေ့အကြုံမတူတာမျိုးတွေရှိတတ်တယ်ဒီလိုအရာမျိုးတွေကနားလဲရတယ်ဥပမာအားဖြင့်ရေဘုံကိုတောင်မှကာလဒေသရေဘုံလို့ခေါ်တဲ့သူကခေါ်တယ်ချောင်းလို့ခေါ်တဲ့သူကခေါ်တယ်မတူကြဘူးအဲ့ဒီလိုမျိုးအသုံးအစွဲတောင်မတူဘူးမတူတဲ့အတွက်ကြောင့်မလို့အဲရေဘုံကြီးကိုချောင်းလို့လာပြောနေတယ်ကဲ့ရဲ့လို့မရသူ့ရဲ့သူ့ဒေသမှာဒီရေဘုံကိုချောင်းလို့သုံးတယ်အဲ့ဒီလိုဆိုတဲ့အခါကျတော့ကိုကသိင့်လျော်တယ်လို့ထင်တဲ့အရာတွေတခြားဒေသမှာမသိင့်လျော်တဲ့အရာဖြစ်နေတတ်တယ်။ကိုမသိင့်လျော်ဘူးထင်တဲ့အရာကလည်းတခြားဒေသမှာသိင့်လျော်တဲ့အရာဖြစ်ခြင်းဖြစ်နေတတ်တယ်။အဲ့တော့လေ့လာစရာကအများကြီးပဲ။ကိုစိတ်ကူးထဲမှာတော့ကိုသွားကျင်တဲ့နေရာတွေကိုလုံရင်ရမှာပဲလို့ဒီစိတ်ကူးပဲရှိခဲ့တာ။တကယ်ဘဝတည်းလဲကြရောအဲ့ဒီလုံရင်ရမယ့်အရာတွေကိုမရအောင်တမင်ကိုဖျက်ဆီးဖို့စောင့်နေတဲ့လူတတရှိတယ်အကျုံကိုကြုံရလိမ့်မယ်ညများစ조사တဲ့သူသူမဟုတ်ထိတ်ကိုရောက်တဲ့သူအထက်ကိုရောက်လာတဲ့သူအဲ့လိုလူတွေကိုညများတွေ့ရလိမ့်မယ်ကိုလှမ်းမဲ့ခြေလှမ်းလှမ်းလို့မရအောင်လုပ်တဲ့သူတွေကိုမြင်လိမ့်မယ်ဟုတ်လို့လားအဲ့လိုလုပ်တဲ့သူရှိလို့လားပြောကောင်းပြောမယ်မဟုတ်ဘူးရှေ့မှာပြုံးပြနေတယ်ဒါပေမဲ့အနောက်မှာကိုဥပမာအားဖြင့်စာမဝဲဖြည်ပြီးဆိုရင်တော့မှပဲအရှိမပြုံးပြနေတယ်အနောက်မှာကို့ရလက်ကိုကို့အဖြစ်လွားကိုတရားမဝင်အောင်လုပ်ပြလိုက်တာမျိုး
chong ware. Tapi bunyi dua alat tu chong gara. Amnya aje. Now, ko aku ada tu ka, aku yang main pungsan piat habi melu. Ko biasi jangan gue lagi lom ni resor aku le, mienge yare. Dah le, chong bu mati lima. Ramah chong bu reka jaro, holola. Loga alau le masu bau. Ko lomin piat amabo. Eri lomin piat lom ayah aw. Ye mian ye nai, mi mian mi nai. Kau melurut tu nyari ayat di tamu mah sekut lalu melayang, pada ayam yang dia gule, jombu mah tilai me. Kalau tercium yang juga terbiarkan kau nama hubu, loga gule lah lu berbiarkan. Kalau tuan jalan siwi, suai siam eh, si siam eh, tadi siam eh lu biarlah, arah jom biarlah. Tadi siam eh, tercium ni amat juizi amat siwu, juizi amat si dia kama. Analurat wujud sih mangun tau sih nebe melu le kolong sih halogo tadi sih sabiro lo ne yaram yore cuma tem ne ye time dan ne ma tua le melulla time le melulla sore pungsan yone mana time lo biro apa kuda time biro apa kuda time lo datu ne aduh ne yaram yore le cuma le me arago le cumbu mati le me pelau sore sora dilu sotan de aduh cung dui dilu kekere aduh cung dui ko Jiwa jauh kaimar ya kahjaro, belu cobi laga badle lu piawaian, tadi, yang tua me, anausha biru solusian lah, di anausha biru tu ko, terda insan pi me, sahdi pi, ngai bawa ma, tercuk kisah kat terda insan pi ale, tercuk kisah jaro, pi nyata baba ne ko lu ko, cici lele ne, ni mian pi ang, sanggala ya le, di deda ma ne lu maten tau busoin, ko kisah pi ang, ni mian lu biru, shangwa le, kuat la ya le, aro. Kau di luar negeri ni tu, negeri luar ni ada di tahu lebe, syarat ada, syarat ada. Kau di luar luar ni soalnya le, luar luar ni ada di tahu, syarat ada, syarat ada. Luar ni luar luar ni apa sahaja, pada ini nampak macam sihir. Kau dah luar tu kau mah, apa sihir lara. Mak kau dah luar tu soalnya, apa amnya luar ni tu resi resor ale, jombu mah tilik me. Arah jom lo, di luar kau mah, di luar sihir, ni aja sihir le, bawa kau. Yoyo Sen-Sen-Jin-e Dwee-lu me-ya-bu Tati Nyam Tati Sen-Jin-tong-tri-ya-ru-ne Ko-ko-ko-ka-gwe-bhi-ro-sha-wa-de Da-chao Tri-ya-na-tu-ba-ne Tukwa Kabha-tu-kabha-ta-bao Mimi-go-go-mimi Mimi-ya-tati Pien-ya-ru-pien Ka-gwe-na-ng-ja-yue Ko-lu-ya-ba-na-ngu-ya-bu-a-twe Tati-le-shi-ka Ye-yen-de-sik-ten-ne Swim-shop-e Shao-lan-na-ng-ba-zi-lu-su-tong-bi-wa-de Alo Ejian biasa, awak minjap apa sih?